မင်္ဂလာပါရှင် TVP ရုံးမြန်တန်ကြာရဲ့နောက်ဆုံးသတင်းတွေကိုစူးစီးတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြအောင်ပါရှင်မြန်မာစစ်ကောင်းဆောင်နဲ့နီးစပ်တဲ့လက်နက်ပွဲစားခရိုနီဦးထွန်းမလန့်သူ့ရဲ့ဇနီးဖြစ်သူနဲ့အဖွဲ့အစည်း6ခုကိုအမေရိကန်စိုးရကပိတ်ဆို့တံခတ်အရေးယူလိုက်တယ်လို့နိုင်ငံရေးဝန်ကြီးအန်တိုနီဂျေဘလင်ကန်ကမတ်လ24ရက်နေ့မှာသတင်းထုတ်ပြန်ခဲ့ပါတယ်မြန်မာဆင်အနာရှင်အဖွဲ့အစည်းရဲ့ကျန်းကျုပ်ရက်ဆက်မှုတွေအတွက်လေရင်လောင်စာစီအဝယ်တော်တွေနဲ့စစ်တပ်ခရိုနီတွေကိုအမေရိကန်ပြည်ထောင်စုကထတ်တိုးတန်ခတ်ပိတ်ဆို့အရေးယူမှုအနေနဲ့လူပုဂ္ဂိုလ်2ယောက်နဲ့လုပ်ငန်းအဖွဲ့အစည်း6ခုကိုအရေးယူလိုက်တာလို့ပြောပါရယ်အမေရိကန်ဗန်နာရေးဝန်ကြီးဌာနဟာဦးထွန်းမလန့်သူ့ရဲ့ဇနီးဖြစ်သူဒေါ်ဝင်းမင်းစိုးနဲ့သူတို့ပိုင်ဆိုင်တဲ့ထိန်းချုပ်ထားတဲ့လုပ်ငန်းအဖွဲ့အစည်း3ခုတို့ကိုတန်ခတ်ပိတ်ဆို့အရေးယူမှာဖြစ်တဲ့အပြင်မြန်မာဆက်အနာရှင်ထံကိုလေရင်လောင်စာစီထောက်ပံ့တာနဲ့ဆက်နွယ်တဲ့တန်ခတ်ပိတ်ဆို့ခံရနိုင်ခြင်းရှိတာတွေနဲ့ပတ်သက်လို့ကိုယ်ပိုင်လုပ်ငန်းတွေစီးပွားရေးလုပ်ငန်းတွေကိုအတိပေးတဲ့အနေနဲ့မြန်မာလေရင်လောင်စာစီနဲ့ဆက်လျင်းတဲ့တန်ခတ်ပိတ်ဆို့အရေးယူမှုတတိပေးချက်ထုတ်ပြန်သွားဖို့ရှိတယ်လို့လည်းသိရပါဗျ။လက်နက်ပွဲစားခရိုနီတထေဦးထွန်းမလတ်ကိုပြီးခဲ့တဲ့နှစ်စက်တင်ဘာလကထိုင်းနိုင်ငံဘန်ကောက်မြို့မှာထိုင်းရဲတပ်ဖွဲ့ကဖမ်းဆီးခဲ့တာဖြစ်ပြီးမွေးရည်ဆေးဝါးရောင်းဝယ်မှုငွေကြေးခဝါချမှုတွေနဲ့တရားစွဲဆိုထားတာပါသူရဲ့ဘတ်တန်1800ကျော်တန်ဖိုးရှိတဲ့အိမ်ချမ်းမြေဟိုတယ်ကားစတဲ့ပိုင်ဆိုင်မှုတွေကိုလည်းသိမ်းဆည်းထားပါတယ်ရှင်ကင်မျိုးသားစီယုံခင်ယူတပ်မဟာတက်တထုံကိုင်းနယ်မြေဖန်မြွနယ်မှာစစ်ကောင်စီတပ်ရဲ့လေကြောင်းအပြင်လက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်မှုတွေကြောင့်မလို့အရဲသား2ယောက်သေဆုံးပြီးကလေးငယ်1ယောက်တန်းရရှိခဲ့တယ်လို့ခရယုတထုံခရိုင်ကထုတ်ပြန်ထားပါရယ်။ညောင်နှုံးကျေးရွာခြေဆိုင်စစ်ကောင်စီ BGF တပ်စခန်းကိုမတ်လ22ရက်နေ့မနက်ပိုင်းမှာကင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူးပေါင်းတပ်ကနေတွားရောက်တိုက်ခိုက်ခဲ့ပြီးနောက်စစ်ကောင်စီဘက်ကလေကြောင်းအပြင်လက်နက်ကြီးတွေနဲ့ကျေးရွာတွေတက်ကိုပစ်ခတ်တိုက်ခိုက်ခဲ့တာပါ။စခန်းတိုက်ခိုက်ခံရပြည့်တဲ့နောက်မလ22ရက်နေ့မနက်6နာရီလောက်မှာညောင်နှုံးကျေးရွာအခြေဆိုင်စစ်ကောင်စီ BGF တပ်စခန်းကနေကြုံခနကျေးရွာအုပ်စုတရားဦးကျေးရွာတွေကိုလက်နက်ကြီး၅ချက်ထပ်မင်းပစ်ခတ်ခဲ့တာပါစစ်ကောင်စီလက်အောက်ခံ BGF တပ်စခန်းကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင်မလို့အသက်66နှစ်အရွယ်တီလာရှင်တစ်ပါးထိမှန်သေဆုံးခဲ့ရပြီးအသက်73နှစ်အရွယ်မင်းကလေးငယ်တစ်ယောက်လည်းကြီးထိမှန်ဒဏ်ရာရရှိခဲ့တယ်လို့ပြောပါရယ်အဲ့ဒီည17နာရီလောက်မှာလည်းဖမ်းမြွနဲ့တကောင်ဘိုးကျေးရွာအုပ်စုလာခဲခေါ်ကျေးရွာတဲ့ဘူတိုက်လျင်နေစင်းတဲ့ပုံကျဲတက်ခိုက်ခဲ့တဲ့အတွက်ရွာသားတယောက်ထိမှန်သေဆုံးပြီးလူနေတဲတလုံးနဲ့မန်ဂျာရှာစိုက်ခင်းချံတချံထိခိုက်ပျက်စီးခဲ့တယ်လို့လည်းပြောဆိုထားပါတယ်ရှင်ကင်းဒီပြည်နယ်ထဲမှာစစ်ဆောင်ဒေသတချို့တောက်သုံးရရရှိဖို့ခက်ခဲနေကြပါတယ်ဒီအကြောင်းကိုတော့ထပ်အောင်ကတင်ဆက်ပေးထားပါတယ်ရှင်ဒီဆောင်ကကလောထိုက်စားချက်လားမဖက်ကြခဲ့ဒါဟာကင်းဒီပြည်နယ်ထဲကဝေယုံသောစစ်ဘေးရှောင်စခန်းမှာစပေးချောင်တွေတောက်သုံးရရရှိရေးတန်းစီနေကြတဲ့မြင်ကွင်းမှာဒီနေရာဟာရင်ကလေးကရေရှားပါတဲ့ဒေသတစ်ခုဖြစ်ပေမဲ့လည်းစစ်ချောင်တွေအတွက်ကတော့နေရာဒေသယူချက်စရာမရှိပါဘူးအသက်ဘေးကလွတ်ဖို့ကအဓိကမို့ဒီဒေသမှာစစ်လာရှောင်နေကြတာပါကျမတို့စစ်မရှောင်ခင်တုန်းကဆိုတာရေကတော့ဒီနေရာဆိုရင်အဆင်မပြေမှုတွေရှိခဲ့တယ်ရေစိမ်ပြေမှုခဲ့ကတော့ဟိုစိတ်ဆန်းရေကပေါ့နော်ထွက်လာခဲ့တဲ့ဟာတွေတို့မိုးရေလောက်မှာပဲလုံလုံလောက်ရှိတယ်လုံလုံလောက်ရှိကကျတော့မိုးရေလောက်မှာပဲလုံလုံလောက်ရှိကကျတော့လပိုင်းအဲဒီဖေဖော်ဝါရီလနောက်ပိုင်းလောက်ပဲလုံလောက်တာပေါ့နော်အဲတော့ March April May အဲဂျုံကန်ကန်ဆိုရတော့ဂျုံလာထိကန်ဆိုတော့ရတော့ဂျုံလာထိပေါ့နော်အဲ့ဒါကြီးရှားမှရှားပါမှုဖြစ်သွားတယ်အဲ့ဒီရှားပါမှုကတော့တို့ဒီကလူကအမြဲတမ်းရေဝဲနေရတယ်ဆိုတော့ကျမတို့တည်တယ်ဒါမဲ့ကျမတို့လာနေချင်းအထူးတစ်ဖြစ်အသက်ဘေးကလူနိုင်မယ်လုံချုံနိုင်မယ်ဆိုတော့ကျမတို့လာနေတယ်ရေရှားတာမရှားတာကရေပေါ်နေရတယ်မှာတော်လို့ရှိရင်ကျမတို့အသက်ဘေးအန္တရာယ်မကိန်းနိုင်ဘူးပေါ့နော်မလူနိုင်ဘူးလို့ဟာထိုင်နေယူချချက်ရှိရဲ့။နောက်ကျမတို့နေတဲ့နေရာကရေအဓိကတော့ကြည့်ချင်တယ်ရေရှိတဲ့နေရာပဲကျမတို့တွားချင်တယ်။ဒါမဲ့ရေရှိတဲ့နေရာမှာလည်းစိတ်ဆောင်ကလည်းများတယ်။စိတ်ဆောင်များလာကတော့လူအုပ်များသွားလို့ရှိကျမရေနဲ့ကြည့်လိုက်လို့ရှိမငြိမ်ညွတ်မှဆိုလို့နောက်ပြီးအထူးတစ်ဖြစ်ကျမတို့ရေရှိတဲ့နေရာကျမတို့အင်တာရီတွေဆောက်လိုက်လို့ရှိရဲ့ရေကိုလည်းညံ့ညမ်းမှုဖြစ်သွားစေတာပေါ့နော်ရေချောင်းတွေညံ့ညမ်းမှုဖြစ်သွားစေတယ်အင်တာများသွားလို့ရှိလူအုပ်များသွားလို့ရှိအဲ့လိုမျိုးကျမရေတိုက်ခတ်သွားမှဆိုလို့ကျမတို့ကရေဝယ်ရင်လည်းဝယ်တဲ့ဝယ်မယ်တမို့ရင်လည်းကျမတို့အလူရှိဖိတ်ခေါ်တဲ့ရင်ဖိတ်ခေါ်မှာပေါ့နော်အဲ့တော့အလူရှိရှိကျမတို့ကအဲ့လိုမျိုးဖိတ်ခေါ်မှာပေါ့ဒီဒေတာကန်တွေအတွက်ကတော့စိတ်ဆန်းရင်နဲ့မွေးရီကိုအားကိုးရှင်သန်ကြတာဖြစ်ပါတယ်သူတို့အတွက်ကတော့နှစ်စဉ်ရင်ဆိုင်နေရတဲ့အရာဖြစ်ပေမဲ့စစ်ဆောင်တွေအတွက်ကတော့မလွယ်ကူပါဘူးဒါကြောင့်တောက်သုံးရီလုံလုံလောက်လောက်ရရှိရေးဟာစိန်ခေါ်မှုဖြစ်လာပါတယ်အဲ့လူအုပ်များသွားတဲ့ခါကျတော့မိသားစုကအရင်ကဆိုကလေးဆိုတာ
ရေချိုးမယ်သူကျမတို့ပြောလို့ရှိရင်မိဘကပြောလို့ရှိအာအရင်ကဆိုချိုးရေချိုးရေချိုးမိဘပြောတာပေါ့နော်သူ့ကိုရေချိုးခိုင်းလိုက်ရတယ်အသိအမချိုးအသိအမအဖြစ်ပေးအဖြစ်အားပေးရတာပေါ့ရေချိုးခိုင်းတယ်ဒီစစ်ရှောင်းကလာကကျတော့ကလေးကမိဘကပြန်ပြောတယ်ရေချိုးမယ်ရေချိုးမယ်ကလေးပြန်ပြောတဲ့ချင်မချိုးသေးနဲ့အောင်ပေါ့နော်နေရာမနေရာပဲချိုးသေးတယ်ဟိုတရက်ပဲချိုးသေးတယ်တပတ်မှနှစ်ချိန်ပဲချိုးပေါ့မိဘပြန်ပြောရပြောင်းပြန်ခဲ့နောက်အနည်းဆုံးကတော့တကူရေတန့်ရှင်းပြီးလို့လှုပ်လိုက်လာဆိုအဲ့ဒီဝူထားတဲ့အဝူစားတစုံကိုလဲမယ်ပြီးတော့ချစ်လက်ဆေးမယ်ပြီးရင်ညအိတ်ဝူစုံကိုကျမတို့ကအဲလဲခိုင်းပြီးမှအိတ်ခိုင်းတယ်ပြီးရင်နောက်တစ်မိနစ်ကတဝူထားတဲ့အဲ့ဒီတစုံမလျှော့သေးတစုံထပ်ပြီးပြန်ဝူရတယ်တောက်တုံးရေကိုတည်ယူပြီးမိုးကာစားရီနဲ့ကံပြုလို့တူလောင်ထားရတာကြောင့်တန့်ရှင်းမှုရရှိဖို့ကလည်းခက်ခဲပါတယ်ဒါကြောင့်ရေမတန့်ရှင်းမှုတွေကြောင့်ကူးစက်ရောဂါတွေမဖြစ်ပွားအောင်ကြိုချက်ပြီးတောက်ကြဖို့တော့အမြဲသတိပေးနေရတယ်လို့စစ်ဘေးရှောင်ကော်မတီတာဝန်ရှိသူတို့ကပြောပါတယ်။အဲခါကျမိုးရွာလိုက်တော့တဲရဲ့အမိုးဟာကျမတို့ကအဟောင်းတွေပဲပြန်တုံးနေရတဲ့မိုးကပဲဖြစ်နေတယ်။နော်အတိမိုးကမဟုတ်ခါကျတော့မိုးကဟာကျမတို့ရဲ့အမိုက်ခံချက်က6လ6လကာလ။ဒါမှမဟုတ်ကျမတို့တုံးနေတဲ့မိုးကဟာတနစ်ကာလလည်းဖြစ်သွားတယ်။အဲဒီမိုးကတနစ်ကာလမှာကျမတို့ကမယိုအောင်မိုးရွာပြီးမယိုအောင်ဆိုကျမတို့နှထတုံးထထရတော့ခါကြတော့အဲ့ဒီအဟောင်းကြီးကျမတို့ထတော့မိုးရွာလိုက်တဲ့ခါကြတော့မိုးကရဲ့အည်မိုးကကျမတို့ခံနေတဲ့မိုးရေကတော့မိုးကရဲ့အယောင်တွေအယောင်အစင်းယောင်ဆိုအယောင်အစင်းယောင်ကျွတ်ချလာတယ်အပြာယောင်ဆိုအပြာယောင်ချွတ်ချလာတယ်ပေါ့နော်မိုးကရေကအဲ့လိုမျိုးရေတန့်လာရင်ကျမတို့မတောက်တုံးရပေါ့နော်အဲ့ဒါကျွန်တော်တို့ကဒီမိုးကနဲ့တဲမိုးချက်အဖြစ်အဲ့ဒီမှာကျမရေတစ်ခုကနေပြန်ရှူတောက်ကနေပြန်ကြည့်မယ်ဆိုကျမရေထိခိုက်နိုင်တဲ့အလားအလာလည်းရှိနိုင်တယ်။အဲ့မှာဝမ်ပြောဝမ်ရှော့ရောဂါတွေလည်းဖြစ်နိုင်တာပေါ့။ဒါပေမဲ့ကျမတို့ရေကိုပါလှုပ်လိုက်မယ်ဆိုကျမတို့ကကြိုချက်တောက်တယ်ပြီးတော့ရေစီနဲ့စီခိုင်းတယ်ပြီးတော့ပြန်ကြိုချက်တောက်ခိုင်းတာပေါ့နော်။အခုချိန်မှာတော့တောက်သုံးရေရရှိရေတို့အလူရှင်တယောက်စာနှစ်ယောက်စာရှိပေမဲ့အလူရှင်တွေကတော့ထပ်ပြီးလိုအပ်နေတယ်လို့ဆိုရတယ်။ဒီနေရာမှာရေခက်ခဲပြင်ရှင်တန်ရက်ဒီရေးအတွက်တခြားလိုအပ်ချက်တွေလည်းအများကြီးရှိနေပါတယ်။အခုလိုမျိုးခက်ခက်ခဲခဲနေထိုင်ရပေမဲ့တော်လိုင်းအောင်မြင်ဖို့ကိုပဲစစ်ဆောင်တွေကတော့မျှော်လင့်နေကြပါတယ်။မောင်အေးဒါရေချိုးကန်းပေါ့။အေးလူချီရောလူနေဘူး။ဒါပြီသူပြဲမီကျူစံဒါအလိုမျိုးလာတော့ဆက်ပြီးလဲမျိုးရှိရမယ်ညီကြတော့ရှိမှာပဲမြင်ရမှာရဲ့ဘောအောင်မမြင်ရခုရလောလောဆယ်ကြတော့ဒီတိုင်းပဲနေရမှာစစ်ကောင်စီကအနာသိမ့်မီချိန်ကစလို့ခုခံတွန်းလှန်စေအကောင်းတဲ့နေရာဒေသတွေထဲမှာကင်နီပြည်နယ်ကထိတ်ဆုံးကပါဝင်တဲ့ဒေသဖြစ်တယ်လို့တိုက်ပွဲတွေကလည်းပြင်းထန်နေပါတယ်ကင်နီပြည်နယ်တစ်ခုလုံးမှာစစ်ဘေးရှောင်ဦးရေက2သိန်းဝန်းကျင်အထိရှိနေတာပါဒီလအတွင်းမှာစစ်ကောင်စီကစစ်ကြောင်းအများပြားနဲ့ထိုးစစ်ဆင်နေတာကြောင့်စစ်ပေးရှောင်တွေဟာဘေးလွတ်ရာကိုထပ်မံရွှေ့ပြောင်းနေကြရတယ်လည်းရှိနေပါတယ်ကျွန်တော်ထားအောင်ပါ TVB ရုံးမြန်တန်ကြရဲ့နောက်ဆုံးသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်မခင်ပါပါရှင်